ချစ်လာစွာသောတမမိတ်ဆွေပါတာသူပေါင်းတို့ဒီကနေ့မေလ18ရက်နေ့ပါစကာကာလစတ္ထမဗုဒ္ဓဟူးနေ့ဖြစ်ပါတယ်တမန်တော်ဝတ္ထုခန်းကြီး7ခန်းခန်းငယ်15 22တပန်ခန်းကြီး18ခန်းငယ်1ရှင်ယောဟန်ခရစ်ဝင်ခန်းကြီး16ခန်းငယ်12မှ15အထိဖတ်ကြားမှာဖြစ်ပါတယ်ဒီကနေ့ဖတ်ရှုရတဲ့တမန်ကျမ်းစာထဲမှာဝိညာဉ်တော်ရဲ့လမ်းပြဦးဆောင်မှုနှင့်အတူခရစ်တော်ရဲ့တရားတော်ဟာလင်းမြန်စွာပြန့်နှံ့သွားတယ်ဆိုတာကိုတွေ့ရပါတယ်ပထမကျမ်းစာထဲမှာသံပေါလုကအေသင်မြို့သူမြို့သားတွေကိုဟောပြောခဲ့တယ်အေသင်မြို့သားတို့သင်တို့ဟာဘာသာရေးလိုက်စားတော်သူဖြစ်တယ်ဆိုတာတွေ့ရပါတယ်သင်တို့ရဲ့ယုံကြည်မှုတစ်ခုအနေနဲ့နတ်ဖျားကိုယုတ်ထုပြုလုပ်တယ်ရွှေနဲ့၎င်းငွေနဲ့၎င်းကြောက်နဲ့၎င်းထုလုပ်ပြီးမှကိုးကွယ်ကြတာကိုတွေ့ရပါတယ်သင်တို့ကိုးကွယ်နေတဲ့ယုတ်ထုဟာသင်စင်းရှင်ထာဝရဘုရားသခင်မဟုတ်တဲ့အတွက်သင်တို့ရဲ့ဗိမာန်တော်ထဲမှာထာဝရဘုရားမရှိနိုင်ဘူးနတ်ဘုရားပဲရှိနေမယ်ဒါကြောင့်မလို့ကဘာမိုးမြေကိုဖန်ဆင်းတော်မူတဲ့ထာဝရဘုရားသခင်ခရစ်တော်ကိုတည်ခြင်းကနေရှင်ပြန်ထမြောက်စေခဲ့တဲ့ဘုရားသခင်ကိုယုံကြည်ကိုးကွယ်ဖို့ဆိုပြီးတန်ပေါလုကဟောလိုက်ပါတယ်တချို့လူတွေကတန်ပေါလုရဲ့ဟောပြောတဲ့စကားကိုကြားပြီးပြောင်းလဲလာကြတယ်လူတွေအနေနဲ့ဘိုးဘေးဆင်ဆက်ယုံကြည်လာခဲ့တဲ့ကိုးကွယ်ယုံကြည်မှုတစ်ခုကိုစွန့်ပစ်ဖို့ဖျောက်ပစ်ဖို့ဆိုတာမလွယ်ပါဘူးဥပမာကျွန်ုပ်အနေနဲ့ဆိုရင်2022ခုနှစ်တုန်းကမီယိုဖလာကိုးကွယ်ရာကနေကက်သလစ်ယုံကြည်ခြင်းကိုပြောင်းလဲလာတဲ့ရွာတရွာကိုရရှိခဲ့ပါတယ်။သူတို့နဲ့စကားပြောကြည့်တဲ့အခါမှာသူတို့စိတ်မကောင်းဖြစ်ကြတာကိုတွေ့ရတယ်။သူတို့ရဲ့နှလုံးသားထဲမှာခံစားတာကိုတွေ့ရတယ်။ဘာကြောင့်လဲဆိုလို့ရှိရင်သူတို့ဟာအဲ့ဒီယုံကြည်ခြင်းကိုဘိုးဘေးဆင်ဆက်လက်ဆင့်ကမ်းလာတဲ့အခါမှာသူတို့ရဲ့အနေနဲ့တန်ရောစင်တွေဖြစ်နေခဲ့တယ်။သူတို့ကအဲ့ဒီယုံကြည်ကိုးကွယ်မှုအပေါ်နေသားကျနေပြီ။ဒါပေမဲ့မိယိုဖလာကိုးကွယ်ခြင်းကိုစွန့်ခြင်းဟာကဘာမိုးမြေကိုဖန်ဆင်းတဲ့ဖျားရှင်ကိုယုံကြည်ခြင်းဖြစ်တဲ့အတွက်ပိုကောင်းတဲ့အစီအစဉ်အတွက်သူတို့ရဲ့ယုံကြည်မှုကိုစွန့်ပြေးကက်သလစ်ရဲ့ယုံကြည်ခြင်းဖက်ကိုကူးပြောင်းလာကြတယ်လို့သူတို့ပြောတာကိုတွေ့ရပါတယ်ဒီလိုပြောင်းလဲလာတာကိုတွေ့တော့ပျော်ကြတယ်ဝမ်းသာကြတယ်တချို့ကချင်းမြောက်စကားတွေဆိုကြတယ်ဖုန်ကြီးတော်လို့ဆရာတော်လို့တကယ်တော့ဖုန်ကြီးတို့တမဆရာဆရာမတွေတော်တာမဟုတ်ပါဘူးခရစ်တော်ကောင်းငင်ပုံလိုတက်ကြွပြီးဆလွတ်ပေးခဲ့တဲ့တမတရားရဲ့ဝိညာဉ်တော်ဟာဖုံတော်ကြီးအားဖြင့်ဓမ္မဆရာဆရာမများအားဖြင့်တာမန်ပါရာသူများအားဖြင့်လှူရှားနေခြင်းဖြစ်ပါれချစ်လာစွာတော်ဓမ္မမိတ်ဆွေပါရာသူပေါင်းတို့ခရစ်တော်ဟာခန္ဓာအားဖြင့်ကျွန်တို့နှင့်အတူမရှိပါဘူးခရစ်တော်ကိုမမြင်နိုင်ပါဘူးဒါပေမဲ့ဝိညာဉ်တော်အားဖြင့်သာသနာတော်ပြန့်ပွားဖို့ခရစ်တော်ရဲ့တရားဆက်ပြီးပြန့်ပွားဖို့ဝိညာဉ်တော်အားဖြင့်လောက်ရှားနေတယ်ဆိုတာကျွန်တော်ခံစားမိပါတယ်စေကြောချင်းခံခဲ့တဲ့အချိန်ရခဲ့တဲ့ဝိညာဉ်တော်ရဲ့လမ်းပြဦးဆောင်မှုနေတူတခင်ခရစ်တော်ကိုဒီထက်မကကျွန်တော်တည့်တည့်ခံနိုင်ဖို့ကြိုးစားကြပါစို့